မြောက်ရီကော်ဂရိတ်ဒေါနာတောင်ကျော်အာရှလမ်းသစ်နတ်စင်ခွေးခုံစင်မှာမေလ5ရက်ညနေ 4:15 မိနစ်ခန့်က22ဘိန်းယင်တစည်းတိမ့်မှောက်ပြီးနှစ်ဦးတရားရရှိခဲ့ပါတယ်။မြောက်ရီနယ်စပ်ကနေတဆင့်ပြည်ရင်းဈေးကွက်ကိုတင်သွင်းဖို့ထိုင်းနိုင်ငံထုတ်ကုန်စည်တွေတင်ဆောင်လာတဲ့22ဘိန်းတွဲကားယင်ဟာနတ်စင်ခွေးခုံစင်မိုင်တိုင်း154နဲ့155ကြားမှာအချိန်မထိန်းနိုင်ပဲတိမ့်မှောက်သွားတာဖြစ်တယ်လို့သိရပါတယ်။ရေမတော်တဆမှုဖြစ်ပွားရာအာရှလမ်းနတ်စင်ခွေးအစင်းနေရာကိုညီနောင်မျိုးသစ်လူမှုကယ်ဆယ်ရေးအဖွဲ့နဲ့ကော်ဂရိတ်မျိုးပလင်းဖြူလူမှုကယ်ဆယ်ရေးအဖွဲ့ကသွားရောက်ပြီးကုညီကယ်ဆယ်ရေးလှုပ်ဆောင်ခဲ့တယ်လို့သိရပါတယ်။တရားရရှိသူ2ဦးပါဝဲဘက်လက်ဖြံယိုကျိုးသွားတဲ့22ဘိန်းရှင်မောင်းနဲ့ဝဲဘက်ပောင်ယိုကျိုးသွားတဲ့ရှင်မောင်းရဲ့ဇနီးတို့ကိုကော်ဂရိတ်စည်းရုံကိုကုညီပို့ဆောင်ပေးလိုက်ပါတယ်။အချိန်နေအရဖန်အံပြည်သူစည်းရုံကြီးကိုပို့ဆောင်ရမယ်လို့ထင်ပါတယ်လို့ကော်ဂရိတ်ပလဲဖြူလူမှုကယ်ဆယ်ရေးအဖွဲ့ခေါင်းဆောင်ကိုထိုက်ကပြောပါတယ်။အဆိုပါ22ဘိန်းရှင်မောင်းဟာရန်ကုန်တိုင်းဒေသကြီးလှိုင်သာယာမြို့နယ်23ရပ်ကွက်မှာနေထိုင်ကြောင်းသိရပါတယ်။ပြီးခဲ့တဲ့မေလတရက်ကလည်းမြရီဒေါနာတောင်ကျော်လန်းကွန်းချံခွေးနဲ့ကွင်းကလေးတရာကြာဂုံးစင်ခွေးမှာပြောင်းတင်တွဲကားရှင်နဲ့ခီးတဲ့တင်ပို့ဆောင်မှန်လုံရင် express ကားတို့မျက်နှာချင်းဆိုင်တိုက်မိရာမှန်လုံရင်နောက်လိုက်တအူးသေဆုံးသွားခဲ့တာဖြစ်ပါတယ်။